channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Cell Vibe season ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပထမအဆုံးအနေနဲ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ My SYNK Aspa လို့အမည်ပေးထားတဲ့ပထမအဆုံး Fan Meeting ပွဲကျင်းပမဲ့ Aspa ပဲဖြစ်ပါတယ် Aspa ဖွဲ့ဟာ MySYNK.Aspa လို့အမည်ပေးထားတဲ့ပထမအဆုံးလူချင်းတွဲဆုံမဲ့ Fan Meeting ပွဲကိုကျင်းပသွားမဲ့အကြောင်းကြေညာခဲ့ပါတယ် Aspa အဖွဲ့ဟာပွဲဥထွက်ပြီးကတည်းကပထမအဆုံးအကြိမ်အဖြစ်နဲ့တရားဝင် Fan Meeting ပြုလုပ်တာပဲဖြစ်ပါတယ် MySYNK ကိုတော့SK Olympic Handball Arena မှာဇူလိုင်လ30ရက်နေ့မှာညနေ6နာရီကိုရီးယားအချိန်မှာစတင်ကျင်းပသွားမှာပဲဖြစ်ပါတယ်။တရားဝင် ACE အဖွဲ့လက်မှတ်တွေကိုတော့ဇူလိုင်4ရက်နေ့ညနေ8နာရီမှာစတင်ရောင်းချမှာဖြစ်ပြီးတော့ပုံမှန်လက်မှတ်တွေကိုတော့ဇူလိုင်6ရက်နေ့ညနေ8နာရီမှာရောင်းချသွားမှာပဲဖြစ်ပါတယ်။ Aspa ဟာမကြသေးမီကမှအင်္ဂလိပ်လိုတည်ဆိုထားခဲ့တဲ့ Life is too short ဆိုတဲ့သချင်းကိုထုတ်ဝေပြီးတော့ဇူလိုင်10ရက်နေ့မှာလဲဒုတိယမြောက်မီနီအယ်ဗန်ထွက်ရှိသွားမှာပဲဖြစ်ပါတယ်ဆက်လက်ပြီးတော့အချစ်သက်တွေ့နေပြီလို့ဝန်ခံလိုက်တဲ့ဒွိုင်းဂျင်ဖွန်ဒွိုင်းဂျင်ဖွန်ကလက်တလုံးမှာတက်ရောက်ခဲ့တဲ့ဒရမာအသစ် Uncover Kitchen ဖွန်ပွဲအခမ်းအနားမှာသတင်းထောက်တွေနဲ့အင်တာဗျူးပြုလုပ်ခဲ့ပါတယ်သူမကစင်ငယ်ဖြစ်တာနှစ်နှစ်ကျော်ရှိပြီဆိုတဲ့အကြောင်းနဲ့လက်ရှိမှာအနုပညာလောကကမဟုတ်တဲ့သူတစ်ယောက်နဲ့ခင်မင်ခဲ့ပြီးတော့စကားတွေပြောဖြစ်နေတယ်ဆိုတဲ့အကြောင်းကိုပြောပြလာခဲ့ပါတယ်သူတို့စကားဆမပြောခင်ကတည်းကသူတို့ခင်မင်ခဲ့ကြတာကြားနေပြီလို့လည်းသိရှိရပါတယ်။သတင်းတောက်တွေကသူမရဲ့ချစ်သူဟောင်းအလက်တိုဒရယ်ရဲ့ post မှာ comment ပေးခဲ့တာနဲ့ပတ်သက်ပြီးတော့မေးမြန်းခဲ့တဲ့အခါမှာလဲသူမကပုံကတကယ့်ကိုချစ်စရာလေးပါ။သူပျော်ရွှင်နေတာကိုတွေ့လို့တကယ့်ကိုဝမ်းသာမိပြီးတော့သူတို့နှစ်ယောက်အတွက်လည်းဂုဏ်ယူမိပါတယ်လို့ပြောပြသွားခဲ့ပါတယ်။ပရိသတ်တွေကလည်းတွန်ရဲ့ကောင်းလေးဖြစ်လာမဲ့သူကဘသူလဲဆိုတာကိုကျွန်တော်တို့နဲ့အတူတူဆက်လက်စောင့်ကြည့်လိုက်ကြပါဦးနော်။ဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ချစ်သူအသက်ရနေပြီလို့ကောလာဟာလာတွေထွက်နေတဲ့ဖန်ပင်ပင်ပဲဖြစ်ပါတယ်ပရိသတ်အချစ်တော်မင်းသမီးလေးဖန်ပင်ပင်ကတော့2018ခုနှစ်ကအခွန်ရှောင်တဲ့ပြဿနာကနေအစာပြုတ်ပြီးတော့ပရိသတ်တွေရှေ့ကိုပြန်လဲပေါ်ထွက်လာဖို့အတွက်ရုန်းကန်နေခဲ့ရတာပဲဖြစ်ပါတယ်ပြီးခဲ့တဲ့နှစ်နှစ်အတွင်းမှာတော့သူမကမဂဇင်းရိုက်ကွင်းတွေပွဲတွေတက်ရောက်ခဲ့ပြီးတော့ကိုရီးယားဇလန်တွဲတွေမှာလည်းဧည့်သည်တရုတ်ဆောင်အနေနဲ့ပါဝင်ခဲ့ပေမဲ့တရုတ်အမှုပညာလောကတကယ်ဟုတော့တရားဝင်ပြန်လဲဝင်ရောက်ခွင့်ရှိတာတော့မဟုတ်သေးပါဘူး။သူမတရုတ်ဆောင်လီချန်းနဲ့2019ခုနှစ်ကလမ်းခွက်ခဲ့ပြီးတဲ့နောက်မှာတော့သူမရဲ့အခြေအရေးကတိတ်ဆိတ်နေခဲ့ပါတယ်။ဒါပေမဲ့မကြသေးခင်ကပဲဖန်ပင်ပင်ကသူမရဲ့ချစ်သူလို့ထင်ရတဲ့အမျိုးသားတယောက်နဲ့သူ့ရဲ့မိဘတွေနဲ့တွေ့ဆုံပွဲကိုတက်ရောက်ခဲ့တာကိုပပါရာဇီတွေကရိုက်ကူးမိခဲ့ကြပါတယ်။ထွက်ရှိလာခဲ့တဲ့ဗီဒီယိုထဲမှာတော့ပင်ပင်ကအမည်မသိအမျိုးသားရဲ့လက်ကိုကင်ထားပြီးတော့အဲ့ဒီအမျိုးသားကသူမရဲ့လက်ကိုနမ်းလိုက်တာကိုတွေ့ရှိရမှာပါပင်ပင်ကသူ့ရဲ့ bike ကိုခဏခဏကင်ကြည့်ပြီးတော့သူမရဲ့လက်မောင်းကသူ့ရဲ့ခါကိုဖတ်ထားတာကိုလည်းတွေ့ရပါတယ်အဲ့ဒီအမျိုးသားကတော့သူမကိုပွေးဖတ်ထားပြီးတော့သူမရဲ့နှစ်ဖူးကိုနမ်းလိုက်တဲ့အချိန်မှာပဲပင်ပင်ကအမျိုးသားရဲ့ပခုံးပေါ်မှာမှီလိုက်တာကိုလည်းတွေ့ရပါတယ်ဒါအပြင်ပင်ပင်ရဲ့အမေကလက်နှစ်ဖက်နဲ့အပြည့်အထုပ်အပိုးတွေတည်လာတဲ့အချိန်မှာတော့အဲ့ဒီအမျိုးသားကချက်ချင်းထပြီးတော့ပင်ပင်အမေရဲ့လက်ထဲကအထုပ်တွေကိုယူလိုက်တာကိုလည်းဒီဗီဒီယိုမှာတွေ့ရှိမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့အဲ့ဒီအမျိုးသားဟာပင်ပင်ရဲ့ချစ်သူဖြစ်နိုင်တယ်လို့ netizen တွေကမှတ်ချက်တွေပေးနေကြတာပါ။ဗီဒီယိုထဲမှာအမျိုးသားရဲ့မျက်နှာကိုသေချာမမြင်ရပေမဲ့မျက်စိလင်းလာတဲ့တရုတ် netizen တွေကတော့အမျိုးသားကဖန်ပင်ပင်နဲ့ကိုပိုင် brand Fan Beauty Secret အတွက် vlog မှာမေလတုန်းကပါဝင်ခဲ့ဘူးတာကိုရှာဖွေတွေ့ရှိခဲ့ကြပါတယ်။ဗလော်ထဲမှာအဲ့ဒီအမျိုးသားကလက်တကြွယ်မှာလက်စွပ်ဝတ်ထားပြီးတော့ပင်ပင်ရဲ့ဘေးမှာထိုင်နေတာကိုလည်းတွေ့ရပါတယ်။သူကဖန်ပင်ပင်ရဲ့စီးပွားရေးပါတနာဖြစ်ပြီးတော့အမှုဆောင်အဖွဲ့မှာပါဝင်တယ်လို့လည်းဆိုကြပါတယ်။ဒီလိုသတင်းတွေထွက်ပေါ်လာပြီးတဲ့နောက်မှာတော့အမျိုးသားကိုဖန်ပင်ပင်နဲ့အသက်တူဖြစ်တဲ့ကော့ရန်ဖုန်ဖြစ်နေတာကိုတွေ့ရှိခဲ့ကြပါတယ်။သတင်းတွေအရတော့ကော့ရန်ဖုန်ကစစ်တပ်မှာ16နှစ်အကြာစစ်မှုထမ်းခဲ့ပြီးတော့ဒုတိယအဆင့်စစ်မှုထမ်းထူးချွန်စုကိုလည်းရရှိခဲ့ပါတယ်။ဒါတွေမကသေးပါဘူး။စစ်တပ်ကထွက်ပြီးတဲ့နောက်မှာလည်းလက်ထောက်ဥက္ကဋ္ဌရာဒူးနဲ့ဗန်ဒါရေးကုမ္ပဏီမှအလုပ်လုပ်ကင်နေပြီးတော့စီမံအုပ်ချုပ်ရေးအဖွဲ့ထဲမှာလည်းအသက်ငယ်ဆုံးလို့သိရှိရပါတယ်။နေတဲ့စဉ်တယောက်ရဲ့အဆိုအရတော့ကော့ရန်ဖုန်ကအေးအေးဆေးဆေးနေတတ်ပေမဲ့ထူးချွန်တဲ့သူတယောက်ပဲဖြစ်ပါတယ်။ဒါအပြင်သူကဖန်ပင်ပင်ရဲ့မိသားစုနဲ့လည်းတွေ့ပြီးပြီလို့နေတဲ့စဉ်တယောက်ရဲ့ပြောကြားချက်အရသိရှိရပါတယ်ခင်ဗျာ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ဇလန်တွဲတွေအပြိုင်အဆိုင်ရိုက်ကူးနေကြတဲ့ MacPrint နဲ့ Kimberly Kimbali တို့စုံတွဲအကြောင်းပဲဖြစ်ပါတယ်။
မက်ဖရင်နဲ့ခင်ဘီခင်ပါလီတို့ဆောင်တွဲကချစ်သူတရံ၈နှစ်ကြာပြီးတဲ့နောက်မှာတော့2023ခုနှစ်နှစ်ကုန်ပိုင်းလောက်မှာလက်ထပ်ဖို့စီစဉ်ထားတယ်လို့ကြေညာခဲ့ပါတယ်။ဒီနှစ်ထဲမှာသူတို့ဆောင်တွဲကဇလန်တွဲအသစ်နှစ်ခုကိုတစ်ချိန်တည်းမှာပဲရိုက်ကူးနေကြပါတယ်။မက်ဖရင်ကတော့တိုင်ငေါတဝန်ဆိုတဲ့ဇလန်တွဲအသစ်ကိုဘိုးမေလက်ထာနဲ့အတူရိုက်ကူးနေပြီးတော့ပြီးခဲ့တဲ့အပတ်ကသူ့ရဲ့ဇလန်တွဲအသစ်ဖြစ်တဲ့ Lovers Fight Night ကိုတော့ထိုင်းနိုင်ငံထိတ်တဲမင်းသမီးရာရာဦးရာဆရာနဲ့အတူရိုက်ကူးနေပါတယ်။ဇလန်တွဲရဲ့ထုတ်လုပ်သူဒရိုက်တာချူချူဒဖာကမာရီယိုမော်ရာနဲ့ခင်ဘီခင်ပါလီတို့ရဲ့ဇလန်တွဲအသစ်လွာရဲ့ဒေါက်တာကတော့50ရာခိုင်နှုန်းလောက်ရိုက်ကူးပြီးစီးနေပြီလို့ပြောပြခဲ့ပါတယ်။တစ်ချိန်တည်းမှာပဲမင်းသမီးကနဒက်ခူကီမီယာနဲ့အတူဆူလက်မော်ရာဘတ်ဇလန်တွဲအသစ်ကိုလည်းရိုက်ကူးနေတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်တို့ဒီကနေ့အတွက် Celeb Vibe စီစဉ်ကိုတော့ဒီမှာပဲရန်နာလိုက်ပါတယ်။နောက်နေ့တွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးအောင်ပါပါ။ယခုကြည့်ရှုနာဆင်ကြတဲ့ပရိသတ်များအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။